လေးဖြူရဲ့လက်ပြာဆိုတဲ့အခွေတွေကလူကြိုက်အများဆုံးလို့ပြောလို့ရတယ်တစ်ချင်းတစ်ပုတ်ရှိတယ်ကနဝင်မင်းမင်းအလုံးလိုနေတယ်ပွဲပွဲဆိုင်ဆိုတဲ့ချမ်းမြေပါစေထိုးတဲ့ပြိုင်ဘက်ကိုကျိုးဝိုင်းပေါ်မှာနေရွက်ကိုက်ဖြတ်ပလိုက်တဲ့လက်ဝဲသမားစေတလုံးပေါင်ဖုံးဝူးအရင်ပေါ့မားတယ်တော်တဲ့ကောင်းကင်မင်းမင်းမန်သေးလို့လင်္ကာကြော်စွာရွှေပြည်အေးရေးတဲ့တခြင်း yes ဒေးစီကြော်ဝင်းဆိုခဲ့တယ်အဲ့ဒီတခြင်းကောင်းစင်နှလုံးထဲလူသားအေးနှလုံးထဲလူသားပြည်သူများအားလုံးပဲမင်္ဂလာပါမင်္ဂလာပါကျွန်တော်တို့ဗဟေလိအဖြေညှိမဲ့အစီအစဉ်ကနေပြီးတော့ကြိုးစားပါတယ်ခင်ဗျာဒီတစ်ပတ်ဝင်ရောက်ဖြင်းပြိုင်ဖို့အတွက်ကျွန်တော်ဖိတ်ခေါ်ထားတာကတော့ဒီကလူရှင်တော်ညီကိုနှစ်ယောက်ဖြစ်ပါတယ်ညီလေးမိတ်ဆက်ပေးပါကျွန်တော်နာမည်ကတော့12လို့ခေါ်ပါတယ်ရေးပေးပါ။ဩ။ဒီလိုဆို1 2လို့ခေါ်ပါဆိုပြီးဒီလိုလောက်ပြတာ။ကဲရပြီရပြီ။တယ်ဒါတော့ဆိုရပြီ။နော်။ညီလေးဒီဘက်က1လုံး။ဟုတ်ကဲ့။ဒီဘက်က1 2 1 2 Y လုံးတာမဟုတ်ဘူး။တော့နည်းနည်းလုံးလို့လေ။နည်းနည်းလုံးလို့။ဩအေးဒို2 1 2။ဒီဘက်ကညီလေးပြန်ဆက်ပေးပါ။ဟုတ်ကဲ့ကျွန်တော်တော့ဟားလေးပါ။ဟိုး။ဟားလေးပါ။ဟုတ်ပြီ။အဲ့တော့ဘေးလေးဖွက်မယ်။ဟုတ်ကဲ့။မေးခွန်းနေဒီမှာမေကုန်းနေရှိတာမေကုန်းနေရှိတယ်အဖြေအတွက်နေရာရွတ်တွေခြံထားတယ်မေကုန်းမေးမယ်ဖြေရမယ်တယောက်တစ်လှည့်စီကျွေးမယ်အများကြီးမရှင်းပြတော့ဘူးဒါပေမဲ့ထူးခြားချက်တစ်ခုဟာဒီတစ်ခေါက်မှာ1 2ဖြေမယ်ဆိုရင်ဟားလေးရရွေးပေးရမယ်ဩနော်ဟားလေးဖြေဖို့အတွက်ကို1 2ကရွေးပေးရမယ်တယောက်နဲ့တယောက်အပေါက်လိုက်ပိတ်နိုင်အမှတ်ပုံရနိုင်ဘောပေါက်ပြီရတယ်ဟုတ်ပြီနော်အဲ့တော့ဘသူကအရင်စပြီးတော့ဖြေရမယ်ဆိုတော့ဘိုးကြားသနတ်ဆွဲမယ်ကြားဖို့ဆွဲမယ်โอเคနိုင်တဲ့လူနောက်မှဖြေရမယ်ရှုံးတဲ့လူအရင်ဆုံးစဖြေရမယ်ရှုံးတဲ့လူကအရင်ຕົງແລ້ວລູອ້າຍຍິບໍ່ປောက်ໄປບໍ່ປောက်ໂອ້ຍອີ່ເດີ້ບູຈາຊະນະຊ້ວຍບໍ່ດີບັດລະວ່າເບເຜົ້າລະດີບັດກໍລະວ່າດີບັດໂອເຄໂອເຄບູຈາຊະນະແມ່ເບຍຊາລະຕີລະດີໂລກ້າຍແມ່ເລບໍ່ກ້າຍຫຸ້ນລະດີຊາລະບູບໍ່ຄະດີຊາຈັບປ່ຽນຫນັບປ່ຽນບູຈາຊະນະຊ້ວຍລະບໍ່ຢູ່ຊ້າຍນີ້ລົກບີ້ຊ້າຍນີ້ບູຈາຊະນະກູຊ້າຍຊ້າຍບໍ່ມີມາບອກແດ່ງາບອກແມ່ແມ່ບໍ່ບອກແດ່ບູဘောကြာတနာအေးဘောကြာတနာလေလို့ဘောကြာတနာဒီလိုလေခိုင်းလေဘောကြာတနာကိုကြက်လေကိုလို့ဟုတ်ကဲအဲ့တော့ကြားကြီးနေကြားကြီးကိုပြစ်ပြီလေအပြစ်ခံရရင်ပေးတယ်အချက်ဖြစ်သွားလားကြားကြီးဖကြားကြီးတို့ဘောကြာကြီးဘောကြာကြီးရတယ်ကဲအဲ့တော့ညီလေးဝမ်းတိုးပြေဖို့အတွက်ကိုဟားလေးကရွေးပါဟေးဟေးဟေးပါဝေးဟေးပါဝေးဟေးဟားလေးဟေးဟေးဝေးမဲဟေးတော့ငါလွတ်လွတ်လပ်လပ်ဝေးမဲခတ်တာလေးရွေးပေးလိုက်ခတ်တာလေးโอเคโอเคโอเคခတ်တာလေးမှန်ပြီးရွေးပေးလိုက်အဲ့တော့ကိုကဘဝတူတာရှင်းမလို့ရှင်းမလို့ရှင်းမလို့တုံးလုံးမဲ့တုံးလုံးမဲ့လောက်ပေးမယ်ရော့ငါအလျားလိုက်ငါအလျားလိုက်ငါတဲ့ကိုကြီးရေဟုတ်ပြီလေးဖြူရဲ့လက်ပြာဆိုတဲ့အခွေတဲကလူကြိုက်အများဆုံးလို့ပြောလို့ရတယ်တခြင်းတစ်ပုတ်ရှိတယ်တခြင်းအေးအေးလေးဗျာမဲလိုက်ကလေးဖြူရဲ့မဲလိုက်ကလက်ပြာဆိုတဲ့အခွေအဲ့ဒီအခွေတဲကတခြင်းတစ်ပုတ်အေးအေးလေးတခြင်းအေးအေးလေးဒီရေအဲဒီရေလည်းမဟုတ်လိုက်ပွဲအေးဟုတ်ဟာဒီရေပေဦးကြီးနဲ့လိုက်ပွဲဒီရေဒီမှာတပည့်နဲ့မင်းကဒီမှာဘုံနောက်ရောက်တော့မှရှေ့ထုပြေးဆိုင်ပြေးဆိုင်အေးလေးပြွေကန်ကောရွှေကန်ကောပြန်ဟမ်ဘယ်ဟုတ်ပြန်မှာပြန်ပြန်ပြန်ဒီမှာလားခွေလက်ပြာဘယ်ဟုတ်ပြန်လာလဲလို့လက်ပြာလေးပြွေရဲ့လက်ပြာအခွေတဲကတန်ရောစင်မားတယ်တန်ရောစင်ဦးမားတယ်တန်ရုံးစင်မှားလားမှားတယ်မှားညမာလေးတန်ရုံးစင်ညမာပြန်ခဲ့တော့မှားတယ်ပြန်ခဲ့အိမ်ဟိုလေပြန်ခဲ့တော့လည်းမဟုတ်ဘူးမဟုတ်သေးဘူးမဟုတ်ဘူးမဟုတ်သေးဘူးတရှင်းအေးအေးလေးကွာတကယ်အေးအေးလေးမှာတော်တော်ကိုအေးအေးလေးဖြည်းဖြည်းလေးဆိုလားဆိုလားဆိုပြရင်ဆက်ချင်းသိမှာအဲ့တရှင်းသုံးလုံးနဲ့ဝိုင်းသိတယ်မင်းရတယ်ဟောဝါဝေးပြီတစ်မိနစ်ပဲနော်အချိန်တစ်မိနစ်ပဲရတယ်တန်ရုံးစင်မဟုတ်ဝေးစင်ရောပြန်လွားစင်ရောငှက်ဘာလေးဘူးမဆိုဘူးလေးဘူးမဆိုစင်ရောငှက်တွေပါလာမှားသွားပြီဖြည်းလို့ရတယ်စက္ကန့်30အတွင်းโอเคပါလေလေးရောင်မားတယ်လိပ်ပြာလိပ်ပြာအခွေကတော်တော်နောက်ကြတယ်ဒီဘက်နောက်ပိုင်းမှာမှထွက်တာမင်းနဲ့ငါနဲ့ကိုမြေတောင်ဝင်ရှိအောက်က2000ကောက်မပြတော့2010ဝင်းကျင်တယ်အဲ့လောက်ကမှထွက်တာဟုတ်တယ်တော်တော်အေးတယ်အဲ့တခြင်းတော်တော်တိကြတယ်ဟာတော့မသိတော့မင်းကိုပေးလိုက်ပြီဟိုဟာလေးတခြင်း music video ထဲမှာကောင်မလေးကကားကြီးတစ်စီးနဲ့ရှောက်သွားနေတာကွာအဲ့လောက်ပေါ်ပေးရင်တိလိုက်တော့ခန္ဓာသူ့ရပြောတယ်အဲဒီဦးမဒီဦးအဲ့တော့
နှစ်ယောက်စလုံးမသိတဲ့အတွက်ဒီတည်းလဲတိုင်စားမယ်သင်းနာမည်ကလေလွင့်လူနော်လာသုံးလုံးလို့ပြောတော့စဉ်းစားလို့ကောင်းသေးတယ်ကွာလေလွင့်လူလေလွင့်လူတဲ့တန်ရုံးစင်းနဲ့နည်းနည်းလေးကွာသွားတာတိတ်တိတ်မကွာဘူးနော်တန်ရုံးစင်းနဲ့နည်းနည်းနီးစပ်တယ်နော်လေလွင့်လူလေလွင့်လူကဲအဲ့တော့โอเคရလို့ဟာလေးဖြေဖို့ကို1 2ရွေးပါရပါတယ်ကျွန်တော်ကသုံးလုံးပဲပါဟုတ်လားကုံ3 3အေးပါအလျားလိုက်ဟမ်အမှန်ကပေါ့လို့ရတယ်။ရပြီ။ရပြီ။ကြိုက်ရဲ။ Okay ဇလန်းတွဲတစ်ခု။အာဒါပဲ။ရုပ်ရှင်ဇလန်းတွဲတစ်ခု။ MRT4 အဲ့ဒီကားတွေကအဓိကဇက်ဆောင်ကသူကဂမ်မီယာဆန်တဲ့ဇက်ကောင်။မောင်ဖုံးဖြစ်နိုင်မယ်နော်။ဟိုငါးလုံး MRT4 ဇလန်းတွဲ။ဟုတ်တယ်။အဲ့ဆိုရပြီ။စေတလုံးမောင်ဖုံးဝူးဝူးရက်တွေတဲ့ညီလေးငါးလုံးကပါတယ်လေလဲဝါလားလဲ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 စီတလုံးမောင်ဖုံးမောင်ဖုံးကာလီနော်ကမတင်လေလေအေးကြိုက်တယ်ပြီးတော့โอเคဟာလီကကြိုက်တယ်ဘုံလုံးဟမ်ဘာလို့သုံးလုံးပါဟာလီကအမတ်ရနေပါပြီโอเคသုံးလုံးအဲ့တော့ဝမ်းတို့ဖြေဖို့တော့ဟာလီပြေးမယ်လမ်းကြောင်းခေါ်မယ်နောက်မှခေါ်အဲ30 30တောင်းလိုက်ဒီဘက်ပြန်လာဟမ်ဒါတွေကြည့်ငါမင်းတလုံးညိနေအောင်ပါအစိုးရဇော်ဝင်းထွက်ရဲ့ကျွန်တော်မကြည့်နေတော့ကြည့်ပြော။ तू မအမေပြရအောင်အစိုးရဇော်ဝင်းထွက်ရဲ့မိဘမေတ္တာဖွဲ့တခြင်းတစ်ပုဒ်ကိုသွင်းကောင်းတဲ့ကိုကိုဟာမိဘမေတ္တာဖွဲ့ပါဆိုပဲကိုသွင်းသူတို့အကိစ္စအကိစ္စပဲလေဟာအဖေဖွဲ့ဖြစ်နေတယ်ကိုအနိုင်မဲ့မေတ္တာအေးအနိုင်မဲ့မေတ္တာတလုံးပုံနေတယ်အနိုင်မဲ့မြေဒီမှာတကွက်ဆွဲပေးမယ်တာဘာတွေကုန်နေပြီပါလေကုန်နေဟာသချင်းတွေပါစုံကြည့်နေပြီဝမ်တို့တို့သချင်းတွေပါစုံကြည့်နေပြီကွာခန္ဓာဝင်မေမေခန္ဓာဝင်မေမေဂယုနာမေမေကောင်းကင်မေမေမြင့်မုံမေမေဒီကဆန်းကြရပြီကြောကြည့်လာခန္ဓာဝင်မေမေစလုံးလိုသေးတယ်လေးလုံးလေခန္ဓာဝင်မေမေဆိုငါးလုံးဖြစ်သွားမှာလေသချင်းခေါင်းစင်မသိတာအိုးခေါင်းစင်မသိလို့ဖွက်တာလေသိရင်ဘသူကဖွက်မှာလဲကဲအော်ပါလေကောင်းကင်မေမေပါပါတော့ဒီလိုမြင့်မုံမေမေပါတယ်ရောက်ပါတယ်ရောက်မင်းမျက်လုံးတွေကိုပေါ့ဆွေဆောင်းနေနော်ဒါကတော့လေးလာမှုပဲလေအေးပါပါပါတဝက်တဲ့ဆောင်းနေမြတ်ကောင်းကင်မေမေတော်သေးရဲ့မိုးဘောမေမေဖြေတော့မလို့ပြရတဲ့လူလည်းပြေးသေးတယ်မိုးဘောမေမေမိုးရမေမေမင်းမျက်လေးမြိုင်းသီးပြီးရောက်သွားတယ်အဲ့တော့โอเคရပြီလွယ်လာလေးနေဖို့တော့ဝမ်းလို့ရွေးလဲတာလေးတွေလဲပါတယ်လဲပါတယ်လဲတာလေးတွေပဲရှိတယ်လေရှိဆုံးကပါလဲမသိဘူးအမ်ရှိတော့မရှိတော့ရှိဆုံးမရှိတော့ဒီရောလေးလေးလေးလဲရလားလဲရလိုက်တလုံးကြီးနေသေးတယ်ကွာတရုတ်ဆောင်မင်းသားလင်းမြတ်နဲ့တရုတ်ဆောင်မင်းသမီးမုံနဲ့အဓိကတွဲဖက်ပါဝင်တဲ့ရုပ်ရှင်MRTV4 ဇလန်းတွဲနာမည်လင်းမြတ်လင်းမြတ်နဲ့မုံနဲ့ကြားဘူးလားကြောက်ဘူးလားမင်းမဖြေနိုင်ငါလည်းဖြေမှာပေါ့မင်းငါလည်းမဖြေနိုင်ဘူးပေါ့ကွာငါလည်းအောက်ကိုကြည့်မယ်ပြောတတ်မှာနာမည်ကြီးရုပ်ရှင်ကားတကားရဲ့စလုံးတွေလည်းပါတယ်အဲ့ထဲမှာ MRT ဖိုးဇလန် MRT ဖိုးဇလန်ဒီပါဒီမှာလက်ကတီကိုထောက်စီတလုံးမောင်ဖိုးမဟုတ်ဘူးနော်အောက်ပါအေးဒါဖြေပြီးသားပြီအေးဒါဖြေပြီးသားပြီအောက်လည်းအောက်ကိုလိုမျိုးတို့တော့တိုင်မင်းနေတာတို့တော့လည်းမသိဘူးဒီကအောက်ကမသိအောင်မှာဖွက်လာတာကြာပြီလားရေတိတ်မကြသေးဘူးတအားမကြသေးဘူးတိတ်မကြသေးဘူးလေးလုံးခုနလုံးတော့ဖြစ်သွားပြီကွာအဲ့ဒါကြတော့တနည်းပဲဒါဒါရွာလေတဲ့ဖူးစာရွာလေတဲ့ဖူးစာလည်းမဟုတ်ဘူးအဲဒီတစ်ခါတော့နှစ်ယောက်စလုံးအုံနောက်စားအောင်လုပ်ပြီးနော်ဝါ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 ဟုတ်သားပဲအပင်လေကြီးရဲ့ပြုံးဟာလေးလုံးနဲ့ထွက်သေးဘူးနာမည်ကြီးရုပ်ရှင်ကားတကားရဲ့နာမည်နှလုံးလဲပါတယ်တိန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 ်နဲ့ဝမ်းလို့လေဒီဖတ်ဟာလေဒီဖတ်လေဒီဖတ်ပါလေဝမ်းလို့ဖေးလေလေဒီမှာဖြည့်လေဘုကစဉ်းစားလို့မရဘူးဒီကောစဉ်းစားဘောကြီးစဉ်းစားဘောကြီးစဉ်းစား तू စဉ်းစားလို့မရရင်မင်းစဉ်းစားရမှာဘာလို့ဘယ်သူမှစဉ်းစားလို့မရဘူးလားလေမာရှာမမေးတံမိုးကြီးတခိုးမဲ့တခုမှမရှိဘူးဘာလေးကောင်းနေရလဲအဲ့ရဖြေပေးမလားဘာတို့ကဖြေဘူးစားတတိယတလုံးမှန်နေတယ်မှားသေးတယ်တလုံးမှန်နေတယ်တလုံးနဲ့မှန်လေးလုံးနဲ့မှတလုံးမှန်နေတယ်ဘ
ဖယ်လုံးမှန်ဖယ်လုံးမှန်မှန်ပေါ့ကွာထိတ်ဆုံးလုံးမှန်လေကွာဟာရွှေဟမ်ငါဖြေလို့မရတော့မရတော့ရွှေရောက်အိမ်မက်ရွှေရောက်လင်းလက်မြင့်မို့ထက်ဟာပြေသွားပြီရွှေကြာဖူးတက်ဖြစ်ပါလေအာတော်တော်ဝေးပါလေကွာကြာပါလေရွှေကြာဖူးတက်ဘူးတူတာရတာပေါ့ရွှေကြာဖူးတက်ဖူးတက်ဖူးတက်ဘာပြောင်းပြောဗျာဘယ်မှာပြရသူပြောင်းပြောโอเคโอเคโอเคရွှေကြာဖူးတက်နော်ဒီတော့ဘူးစင်းတာဘာလို့မေးရမအားကိုမေးရကျွန်တော်ရွေးပြရမှာအားလေးရွေးပြရမှာဝန်တို့ပြရမှာဒီတော့ဂျားလေးမှာတော်တော်ဂျားတော့ငါမေးပြီဘွာခွေးတကကစင်းတာသူအကြောင်းမေးရအဲဒီကောင်တကဘာဒီလည်းညုံထိုးတာနဲ့ဘယ်ငါလွယ်လွယ်လေးလေးဝေးမယ်7အလျားလိုက်သက်တဲ့အလျားလိုက်မေးလိုက်တော့တုံးလုံးပဲရှိတော့တာအကုန်လုံးကတုံးလုံးနဲ့လုံနေတယ်အလင်းကားကြော်စွာရွှေပြည်အေးရေးတဲ့တခြင်း yes ဒေးစီကြော်ဝင်းဆိုခဲ့တယ်အဲ့ဒီတခြင်းခေါင်းစဉ်ကြီးတော်မကြိုက်တဲ့ကောင်တခြင်းကြောင်းဆိုပူဝေးတယ်ရပြီရွှေပြည်တန်ရွှေပြည်တန်မှားတယ်တတရီတတလုံးမှန်နေတယ်တလုံးမှန်နေတယ်တလုံးမှန်နေသေးတယ်တလုံးမှန်လို့များမင်းအမှတ်တော့ရကြည့်နိုင်တော့လေဘာလဲရွှေရွှေလေးရွှေလေးမင်းမြင်ငယ်ဒီကြည့်ရွှေမှန်မောတလုံးမှန်တယ်လို့ပြောတယ်တလုံးမှန်နေတယ်လို့ပြောတယ်ရွှေမှန်လားတော့မပြောမိကုန်းပြန်မေးပေးရမလားမိကုန်းပြန်မေးပေးရမလားမရတယ်တလုံးမှန်ရတယ်ဘာလို့အဲ့တိုင်အဲ့ဘုံကြီးကိုဖတ်ဖတ်တာတန်မှန်လားတန်မှန်လားမင်းမျက်နှာကိုဘယ်ဟိုကြည့်နေတာလဲဒီမှာဖြေဟိုမှာဖြေမရှိဘူးဘာလဲကြည့်ရတယ်မျက်နှာပြတယ်ဟောကင်မရာထဲကိုမျက်နှာပြတယ်မလီဒါကြမင်းတတ်တယ်သလားရွှေမိုးကောက်ဟမ်ကျွေးမိုးကောက်ကျွေးမိုးကောက်ဘောက်တော့ကျွေးပေါက်တော့ညာကြီးညာကြီးကျွေးပေါက်တော့ဒါအလေးငါကြောသာကျွေးပြီးအေးနော်ရွှေပိုးကောက်အာရွှေပိုးကောက်မားတယ်ရွှေပိုးကောက်ရွှေပိုးကောက်လည်းမားတယ်ရွှေပိုးလေးရွှေပိုးတမလေးပြည့်ပြီသိလားအဲမားတယ်ကျွန်တော်ကျွန်တော်ကင်မရာလေးဒီဘက်မှာတကယ်ကြည့်တယ်နော်အချင်းချင်းချင်းမကြည့်အောင်ပဲရွှေဖိုးရွှေဖိုးကရွှေဖိုးကရွှေဖိုးဖိုးကခေါင်လားကောင်ခေါင်ခေါင်ခေါင်ရွှေဖိုးခေါင်ဆိုရင်မှန်တယ်ကောင်လားဆိုတော့ငါကောင်ပြောရင်မမလေးတနာတယ်ရွှေဖိုးကလေလေလေလာရွှေလေးလာရွှေလေးမှမတည်ပါဘူးအေးရိတ်ကြရင်ကောင်းမြင်ပြီးသားဟုတ်တယ်တည်ဟောလေးတည်တည်ဒီစီစဉ်ရိုက်တဲ့ထဲမှာဒီပွဲကလည်းအကျိတ်နဲ့ရှိတယ်ဒါပေမဲ့သူများပွဲနဲ့မတူဘူးသူများပွဲတွေကအချင်းချင်းအမှန်ပြေနိုင်လို့အကျိတ်နဲ့ရှိတာဒီပွဲကမပြေနိုင်လို့အကျိတ်နဲ့ရှိတာဘယ်သူမှမပြေနိုင်ဘူးတယောက်စလုံးနော်ကြောက်ပြေလိုက်ပြီနော်ကြောက်ပြေโอเคโอเคအေးတော့ဒါပြီသူကြောက်ရွေကဲ1 2 3 1 2 3ရအောင်သူတော့တခါတစ်တစ်ဒီဘောင်းလိုချင်တာလည်းတခုရွေတရားလားတောင်းလားတောင်းတောင်းဟုတ်ပြီမူရင်ဒေါ်မမအေးဆိုတယ်သိုးဆန္ဒထုံးလိုက်ပြန်ဆိုတယ်နာမည်ကြီးသခင်ပဲအမေအိလေးလုံးဟမ်တောင်းလုံးလေးလုံးလေဒီမှာစေးတစ်လုံးပါတယ်ဟာဟာဘာဖြစ်တာလဲဘာလို့ဖြစ်မလဲအေးဘာလို့ဟေးဟေးဟာလေရှင်းပြတာနော်ရှုံးနေတာနော်ဟာဟာပါပါဘာလဲပွဲပွဲဆိုင်ဆိုတဲ့ချမ်းမြေပါစေဟူးချမ်းမြေပါစေချမ်းမြေပါစေဆိုရင်မှန်ပါလေဟူးချေတက်ပါလေအေးโอเคโอเคတယ်နော်မော်လေးလုံးလူပြောပြရရဲ့ချမ်းမြေပါစေโอเคတန်းနေလားတန်းနေလုံးလည်းချမ်းမြေပါစေအောက်ကထိုင်နေပါစေဟုတ်ပြီအဲ့ဒါဆိုရင်မင်းကလွယ်တာလေးဒီမှာ၃လုံး၂လုံးရေးမေးပေါ်ထားတယ်နှစ်တောင်လိုက်ရာနှစ်တောင်လိုက်နှစ်၄၅လုံးကိုမင်းမော်ကွန်အကယ်ဒမီရခဲ့တဲ့ရုပ်ရှင်ကောနားလေးတော့တော်သေးတယ်အိုက်တန်တော့မကြောက်ငါကြားဟေးယေနေသူစဉ်းစားလို့တင်းပြောလိုက်ဟုတ်ကဲ့ကိုပြောဝန်တို့ကတော်တော်နှံ့ဆက်တယ်သလားကြောက်တယ်ကောင်းဘူးတရားစုံတော်တော်နှံ့ဆက်ပါတယ်ဘူးပါတယ်ပေါ့ဒီကြီးတကောင်းကသိရိုက်ရဟာဝင်းနေမှာချမ်းမြေပါတယ်နင်ကြည့်ရလေဒါဒီလိုလေးပဲကြည့်တာမင်းကဒီလိုလေးပဲပုတ်နေတာဒီမှာပဲကြည့်ဒီမှာပဲကြည့်
အဲ့လုံးရှိတယ်ငါမှလည်းရှိတယ်မိမှလည်းရှိတယ်နှလုံးတည်းနှလုံးနဲ့ထိုးသုံးလုံးမထိုးနှလုံးတည်းလူသားအေးနှလုံးတည်းလူသားသူအဖို့ပါမာရတော့တော့နှလုံးသားတွေကအေးကိုဂျင်နာညာလေးနှလုံးလှပြေလူဟမ်ဘာဖြစ်လဲဘာကြီးနှလုံးအေးအဲ့လေနှလုံးနဲ့တင့်နေတဲ့ဖန်ခံရတော့မယ်နှလုံးတဲ့တဲ့နှလုံးသားအေးဘာဖြစ်လဲကလူမိုက်အေးမေးခေါင်းနှလုံးတော့ပြင်းနေနှလုံးသားလူမိုက်မားတယ်ကြာပြေနှလုံးသားနီးသနေပြီ3မိနစ်ပြည့်တော့မယ်နီးသနေပြီနှလုံးသားလူမိုက်မားနေသေးတယ်ဒါပေမဲ့နီးသနေပြီအားလေးရှေ့စက္ကန့်20စောင့်လိုက်အောင်လားနှလုံးလာလူမိုင်းငါကြားတယ်ပါလိမ့်မယ်တော့ဟိုကိုရေချင်းနဲ့ကိုဖြေပါမင်းနောင်နာမှမရှိတာဟုတ်တယ်သူကနှလုံးထဲလူသားတကယ်ရိုက်ပါတကယ်ရိုက်ပါโอเคဗျာနှလုံးထဲလူသားဆိုတဲ့ကားကိုတော့နှုတ်နဲ့ကြားလို့ရှိရင်ဝမ်းတို့ခေါင်းဆောင်ပြီးတော့နော်ရိုက်တာတယောက်ကိုရိုက်ခိုင်းပေးမယ်နှလုံးထဲလူသားကိုနော်ကြည့်ဦးဝမ်းတို့ရေးပေးပါနှလုံးလားလူမိုင်းလीလူလီလीလာလို့လာရေးပါရေးတင်ကြတော့ဟမ်လွယ်တယ်လွယ်တယ်ရှေ့ရပြခွာကိုအဲ့ကိုဟုတ်ပြီကိုလည်းရဟုတ်ပြီနောက်မှကောင်းပါတယ်ကောင်းပါပဲညာလေကိုအလျားရွေးမယ်ဆိုရင်ဆရာမြို့မငိမ့်ရဲ့နာမည်ကျော်သခြင်းတစ်ပုဒ်ဒီပါတည်းဘွားပြည်တော်သားစီမံကိန်းအတွက်ရေးဆက်ပေးခဲ့တဲ့သချင်တော်တော်နာမည်ကြီးတယ်စာရေးဆရာတွေလည်းခဏခဏတော်တော်နေဟဲ့ပြောင်းသွားတယ်ဘယ်ဦးကြည့်နေလဲအဲရောင်းရောင်းရောင်းကြီးဘာဖြစ်နေတာလဲဘာဖြစ်နေတာလဲဒါပါဘီပါလေအဲဒီโอเคရပြီအချိန်မပြည့်သေးဘူးလားလူဂျွန်လူကောင်းလူဂျွန်လူကောင်းဆိုမှန်တယ်ယေဘယ်သိနေပြီဗျာလာမလို့နေခေါင်းတရတော့စားဟုတ်ပြီသူဖြေရမယ့်ဟောင်းမင်းကသိနေပြီတို့ဘာလို့ထားကားလဲဟောနည်းနည်းဝါပြီပါโอเคแล้วหมอเลยไอ้เหรอตลอดปัดตันนี่ตลอดปัดตันนี่มิ้นโหมัดดิงาแล้วมันแม่พี่ต้องปี้บ่าเอาโกไปอ่ะตอนเนี้ยก้าวกินเมมันดิโลเตบีเป็นเตบีแกย้วยไปไล่บ่าวเตบีแล้วบาเลยบาเลยเอแชนเนี่ยแชนเนี่ยซ่าดาเมียวขอนเลยอ่ะไล่ขอนเลยอ่ะไล่ดาม่าไม่ผีไหนหลุดออกเนาะอ๋อตูแล้วหลุดออกกูแล้วหลุดออกလဲဝေဝေးပါကြည်လားကြည်ရတယ်ဟုတ်ပြီကိုနဲ့ထိုးတဲ့ပြိုင်ဘက်ကိုကျိုးဝိုင်းပေါ်မှာနေရွက်ကိုက်ဖြတ်ပလိုက်တဲ့လဲဝေသမားကဘာကျော်လဲဝေသမားနော်ဂျူစီနာဟာဂျူစီနာနဘန်းနော်မြန်မာတည်းရပဲကဘာကျော်နိုင်ငံသားသားနော်နိုင်ငံသားသားမိုက်တိုင်အေးကြိုင်ပြီးတော့နောင်နာမရှိတော့မကြောက်ငါကြားသွားပြီ။ဟိုပြေးပြေးလောက်ကြပါ။ဟုတ်ဟုတ်။မိုက်မိုက်ပြီမိုက်မိုက်ပြီမိုက်စားမိုက်စားမိုက်စားမိုက်ဒီလေးများမိုက်ဒီလေးများမိုက်တက်ဆန်ဘာဘာဘာမိုက်တက်မိုက်တက်အေးမိုက်တက်တိုင်းမိုက်တက်မိုက်တက်ไม่แตกไอ้เด็กไม่แตกไอ้เด็กไอ้ใหญ่ก็มีเลยมาเลยมีไอ้เด็กๆน่ะเบดีมาเผียดออกมาไม่แตกตองเบลตองมาเลยไม่แตกเอ้ตุ๊ดแท้ๆญาติมาไม่แตกแตกไม่แตกเตยจ้าล่ะอภิเชียงอ่ะเปียบิไม่แตกเตยจ้าไม่แตกแตกมาเลยพี่นี่30สักกัน30ไม่แสดงไมค์ดูโฟมมาดูโฟมไม่แสดงไม่แสดงไม่แสดงเอาเบญี
ခြေအောင်မလေးကျွန်တော်လွတ်ပေးထားလိုက်ပြီနော်သူတို့နှစ်ယောက်ကိုမနိုင်တော့ဘူးမိုက်ဆက်တယ်မဟုတ်ဘူးဆက်တယ်ရပြီမိုက်တက်ဆက်မဟုတ်ဘူးအဲ့ဒါမိုက်တိုက်ဆက်ยายๆนอมาติยอมีอยู่ยีบิมีกว่าไมค์ไมค์ไดซันฮะไมค์บาเป้ไมค์ไดซันอีนะนงเปียวรออกกะกู้ซอรอไมค์ตัดเซมกูอกกูพีเลยอกกูจี้จี้พี่รออมูยาเลยไลค์จี้มาเลยพี่รอตอนเนี่ยนอมนาชีเนี่ยไมค์ตัดเซมเนี่ยยายๆนะยายๆเออดิดิกางาเมียะแม่เลยไมค์สแตนไมค์สแตนไมค์สแตนไมค์ไตสันงาပြောတာမှန်ငါသိတယ်ไมค์สแตนเมียไมค์แตสันလို့ဖြေလို့မှားတာဟဲ့เมียတက်ပါလေဟဲ့လို့เมเมအင်းအင်္ဂလိပ်တိတ်မရှိတော့ဘူးကြည့်နေတော့တိတ်မရှိတော့ဘူးတိတ်မရှိတော့ဘူးဒီနှစ်3ခုလောက်ပဲရှိတော့အစ်စစ်တက်တက်အလျာတက်ဟာရတယ်ချမ်းโอเคချောစုခင်လို့စီတူလွင်လို့ဆိုခဲ့တဲ့တကြံတချင်းချမ်းတုံချမ်းမနဲ့ပါတယ်ပါတယ်မိုက်စတန်ထက်လွယ်တယ်တွေ့လားဟုတ်ပါတော့ဘယ်ကို꿰ရမလားဘယ်ကို꿰ရဘယ်ကို꿰ရဒါပေမဲ့လူကျွန်တော်ပေါက်စီလောက်တော့အမှန်မများသေးဘူးတော့အဲ့ဒါတော့လာမလေးလာမနော်လိုင်မင်းတို့ကွာအဲဒါလေးလိုချင်တယ်ပေါ့စူတောင်းလေစူတောင်းဒီမှာရှစ်လဲရလိုက်ရှစ်လဲရလိုက်ဒါလည်းကြာပဲရှိတော့တယ်ဒါလည်းဒါပဲရှိဒီမှာချီသေးရနော်ထွက်လာသေးတယ်ရှစ်လဲရလိုက်သေးကြပြီလားဆိုတော့ဒိုးလုံးရဲ့နာမည်ကြီးတခြင်းတစ်ပုဒ်ရင်နွေးမေမှန်ရာကိုတစ္ဆာဆိုပါမည်အကမွေဒီဦးလေးနေဆိုလို့ငါလည်းလိုက်ဆိုတယ်နှခေါင်းလေးပွင့်ပြီဒီဟိုကြီးလာလေဒီဟိုကြီးအောက်ကဖြေတာစောက်လို့လဲမှားပြီကဲဟုတ်ပြန်မိုက်တန်ဆန်မိုက်တန်ဆန်မေရောတလုံးပါရနော်ပါတာပေါ့ငါဖြေထားတယ်ရရှိမှာတော့ပါတာပေါ့ပုတ်ပြန်ဒီခဏနာပုတ်တာပဲမေရောကြာဘိုက်ပုတ်ဘိုက်ကုတ်ပြန်ပြီလေဘာလို့လုံးနေတာလဲရင်းသေးမေအာဒေါက်တာဟမ်ဘိုက်ဘိုက်ရင်းသေးမေအောက်ကပြရမေမားလေပြတဲ့လူတွေလည်းယူတော့မယ်မင်းတို့လုံးပြရယူတော့တဲလေးတွေပေးပါတယ်ရင်းသွင်းမေအဲမားလေမန်ရားလေမဟုတ်ဘူးခဏလေးတခုပြေပြီးဒီကိုစက်ကြည့်ပြီးသေးတာပါဘာလို့ဒီကိုကြည့်လို့အော်ဒီကိုကြည့်ဒီဘက်ကိုမကြည့်တော့အောင်နောက်တယ်ဟုတ်ကောပြန်မယ်လဲမပေးလိုက်ပါလူပါတော့ကျွန်တော်ကြည့်ပြီကဲဟာလေးดูเนี่ยมันจะ30ပဲเนาะ30ได้ยาล่ะยีนเลกาฉิอูเมฉิอูเมป่ะโอเคมาดิโหหมอกูเตี่ยวอ่ะเนี่ยกระโดดอ่ะนี่เนี่ยเตี่ยวอ่ะถ้าได้ตัวတော့ตะดุจี้เตี่ยวเนี่ยตะดุจ่าดูโหนောက်เนี่ยเปลี่ยนเลยแกใต้ไม่จ่าเราเนาะโอเคโอเคเมินแหละเลยอ๋องาเมินล่ะเลยเมินงาเมินลูกเมินโอเคเลยโอเคเลยกูก็เปล่าว่าเออถ้ากูอ่ะตีเลยถ้ากูตีอ๋อถ้าเราตีเลยอยู่ซะได้ป่ะตีเด้อ๋อเนี่ยนะออกก็ไม่ดาวน์หน่อยเนาะเดี๋ยวๆถ้านัมเบอร์2เด้ดาวน์ไลท์เนาะမြန်မာနိုင်ငံကထွက်တယ်ယူရီးယားနိုင်ငံကจွန်းတက်တအားကြိုက်တဲ့ဒေါက်တာပစ္စည်းจွန်းတက်မှန်တယ်โอ้ปาကျွန်တော်သိတယ်ကျွန်တော်ဂျင်းလေးကချီဦးမေအော်ဆိုလိုက်ရမှာကျွန်တော်အော်ဆိုလိုက်ရမှာဆိုမလားနောက်တစ်ဆက်ကျွန်တော်တော့မဆိုဘဲနဲ့ကဲတလုံးမဲ့ကျွန်တော်ဒီဖြူသိတယ်ပါသိတော့မထင်တာပဲမေးကမလားဒါပဲရှိတော့တာပြေတော့လေမေးကမေးမေးကမေးပြပါပဲတရင်လာဆရာကြီးတူရဲ့အမေပူတော့ကြလဲမေးတာတော့မှန်သွားသေးတယ်မှန်ပြီစိတ်ကမကောင်းမဖြစ်နဲ့ဒုက္ခလေကဲအဲ့တော့ကဲအဲ့တော့အတူကြည်ကြီးပဲကြီးမူရောက်တိတ်ပြီးတော့နားမလဲပြောတာဒီလိုလို့အတန်နဲ့ကြတော့အတန်နဲ့ကြတို့စီစဉ်တယ်မှာအမူရတစ်ခုမှကိုမပါဘူးဟုတ်လားဘယ်အမူရကိုနားမလဲတာလဲပြောအော်အဲ့ဒါဒီတော့ဟုတ်ပြီဟုတ်ပြီအဲ့တော့ချစ်ခိုးမေးလို့မပြောလို့အဲ့တော့ကိုကိုဖဏမတ်ရလဲသိလားရတယ်ကျော်ရတယ်ကောင်းနေမေးရဲ့
ไอ้ดอยบ่ตะบ้อลงดอยบ่ฮาลี่อ่ะบ่ได้มายะเลยติวชิ่มแม่ยะเลยโอ้ไอ้เนาะฮาลี่อ่ะก๊อกๆซ้าตัวเนาะเมเมก็เลยก๊อกๆซ้าตูแลโหอ่ะนอกนาชิโลไมซแดนไมซแดนไมซแดนนี่เนี่ยตะกั่วတော့ยาพี่เนาะตูติเลยตูนอกนาเนี่ยก๊อกซ้าว่ะหุบพี่อะแล้วจริงฮาลี่อ่ะชิ่มแม่1 2 2แม่เนี่ยฮาลี่ดีนี่ป่วยมาอันายาบาเลยโอ้อาพี่บาได้กูอ่ะยาบ้าเผียวพี่โชว์ตาดูแล้วก็ดีฮันเปียတော့เลยไม่จีเดอแต่แล้วจะเลยไม่จีอ่ะได้ป่ะไอ้တော့ဒီတစ်ခေါက်ซีซั่นมาลูชั่นတော့ฮาลี่เนี่ยลูชั่นတော့1 2တို့ลายောက်ရှင်းပြင်းดิโลပဲနောက်တစ်ခေါက်ซีซั่นมาရောဘယ်သူတွေကိုကျွန်တော်တို့อ่ะဖိတ်ခေါ်မလဲဘယ်လိုမေးခွန်းတွေကိုမေးမလဲဆိုတော့အားလုံးပဲစောင့်ကြည့်ပေးကြပါအောင်ဗျာပြည်သက်အားလုံးကျေးဇူးတင်ပါတယ်တတ်တာဘိုင်ဘိုင်